여러분들 내 심수야하고 다나사냐 미지리고 그리고 드리는 말이오 야 미지리고 에스사사입니다라고 제자미고 드리는 말이야 드라운다고 그래서 장사 이나다리 공장 여기고 하다 저로 그리고 장가다리 그리고 노다리야 다 피트는 기사 မြန်မာခေတ်ဂျာနယ်သတင်းတော့ကိုညာလင်းထဟာပြီးခဲ့တဲ့ဩဂတ်လ22ရက်ကကြီးမြင်နိုင်ဘူတာယုံမှာဘူတာယုံသတင်းအတွက်ဓာတ်ပုံရိုက်နေချိန်မိရထားဝန်ထမ်း2ယောက်ရောက်လာပြီးမေးမြန်းမှုတွေပြုလုပ်ရင်းကိုထိလက်ရောက်ကျူးလွန်တဲ့အခြေအနေထိဖြစ်သွားတာပါဒီလိုဖြစ်ပွားနေချိန်မိရထားရဲ့ဝန်ထမ်း1ယောက်ရောက်လာပြီးတားဆီးပေးခဲ့သလိုရထားယုံပိုင်းနေလဲခြေနဲ့ပေးဖို့တောင်းဆိုခဲ့ပေမဲ့တရားဝင်လူသိရှင်ကြားဖြေရှင်းပေးဖို့ကိုညာလင်းထကလိုလားနေတာပါဒါပေမဲ့လက်ရှိအချိန်ထိတော့တရားဝင်တောင်းပန်ဖို့သူကိုဆက်သွယ်မှုတွေမလုပ်လာသေးပါဘူးအဲကျွန်တော်တို့ကတော့ဒီလိုမျိုးကျွန်တော်တို့မှလည်းစာနယ်ဇင်းကောင်စီဖွဲ့စည်းရှိတယ်ပေါ့နော်ကျွန်တော်တို့ဖွဲ့စည်းစရာလူကြီးတွေရှိမှသူတို့ရဲ့လူကြီးတွေပြုမှုကျွန့်လွန်တဲ့လူတွေခေါ်လာပြီးတော့အဲ့လိုတရားဝင်ဒေသရှင်ပုံစံမျိုးတောင်းပန်မှုပုံစံမျိုးတွေတောင်းလူကြီးလူသိရှင်ကြပါအဲ့လိုမျိုးတောင်းပန်မယ်ဆိုရင်တော့ကျွန်တော်တို့ဘက်ကတော့ဒါကတော့ကြေးပေးနေတယ်ကြေးပေးရမှာပေါ့ဗျာသူတို့ဘက်ကတောင်းပန်နေပြီဆိုတော့ဒါဒါပေမဲ့ဒီနေ့ဒီတော့သူတို့ဘက်ကအဲ့လိုမျိုးတရားဝင်တောင်းပန်တာတို့ကတော့ဥရတိတို့ဘာမှတော့အကြောင်းမပြန်သေးဘူးပုံမဲ့ပေါ်တစ်ခါပဲဖုန်းတစ်ခါဆက်တယ်ပေါ့နော်အဲ့လူကြီးကဖုန်းနဲ့ဖုန်းဆက်ပြီးတော့ကျွန်တော်တို့ဘာလို့ပြရမလဲလို့ပြီးတယ်ပေါ့ဒါခင်ဗျားတို့အမှုမှုဖန်ငယ်ကရင်တော့လာတောင်းမှန်လို့ဒါပေမဲ့သူတို့ကဥရတိဘာမှကျွန်တော်တို့မဆက်သွယ်သေးဘူးအဲ့လိုမျိုးသတင်းသမားတွေချိန်ချောက်ခံရတာမျိုးကိုပြီးခဲ့တဲ့ရက်ပိုင်းကကိုစိန်မြန်ကွင်းကအမျိုးသားရေးဝါဒီရဲ့ဆန္ဒပြပွဲမှာသတင်းသမားတယောက်လက်သီးနဲ့အထူးခံရတဲ့အထိဖြစ်ပွားခဲ့တာလည်းရှိပါသေးတယ်။ကိုညာလင်းထက်ကဒီလိုကိုထိလက်ရောက်လုံဆောင်မှုတွေအတွက်တရားစွဲဖို့စီစဉ်ထားပေမဲ့စီထောက်ခံကြမရှိသေးတာနဲ့မျက်မြင်သက်သေ2ယောက်ရှိရမယ်လို့သတ်မှတ်ထားတဲ့ကိစ္စမှာမျက်မြင်သက်သေ1ယောက်ပဲရှိနေတာကြောင့်ကြံ့ကြာမှုတွေရှိနေတာဖြစ်ပါတယ်။အမှန်တကယ်ဒီမိုကရေစီထွန်းကားတဲ့အတိုင်းပြဆိုဗီရိယသမားတွေရဲ့အရှင်တန်းပေါ့နော်မြင့်မားမယ်ပေါ့နော်။ခုဗီရိယသမားတွေရဲ့ဘဝဘဝလူနေမှုအရှင်တန်းဆိုတာလေဟုတ်လားဒီမိုကရေစီထွန်းကားတဲ့နိုင်ငံမှာလေဟုတ်လားနိုင်ကြမြဲနိုင်ကြနေတဲ့အခြေအနေကနေပြီးတော့ခုဒီလေပုံပေါ်ပြီးတော့ဆိုးရွားလာတဲ့အခြေအနေကိုတွေ့ကြုံခံစားမိတယ်ဆိုတာကိုရှင်ဖွင့်ရပါတယ်နော်ရှင်းနေလော်ယာတယောက်အနေနဲ့နော်ဒီလောက်ဆိုပြည့်စုံမှချင်ပါတယ်နော်